အဂရီလိုက်စားမှုတွေရှိနေတယ်ဆိုပြီးအဂရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်အနေနဲ့တိုင်ကြားထားမှုအပေါ်သတင်းစာရှင်းလင်းပွဲတစ်ခုကိုဇူလိုင်လ5ရက်နေ့ကအော့ခစ်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။ဒီလိုဟာအထူးစီးပွားရေးဆောင်စီမံကိန်းဒုတိယအဆင့်အကောင့်ထယ်ဖော်မှုမှာစီမံကိန်းအေရီးယားအတွင်းနေထိုင်သူတွေနဲ့စိုက်ပျိုးလုပ်ကိုင်နေသူ18ယောက်ကိုနင်းနာခြင်းမပေးဘဲအဂရီလိုက်စားမှုတွေရှိနေတယ်ဆိုပြီးတိုင်ကြားထားတာဖြစ်ပါတယ်။ဒီပွဲမှာရှင်းလင်းပြောဆိုခဲ့သူတွေထဲပါဝင်တဲ့ဦးလာတင်ကတော့စီမံကိန်းကိုအောင်မြင်စေချင်တယ်လို့အများနည်းတူနင်းနာချင်လဲလိုချင်တယ်လို့ပြောပါတယ်ကျွန်တော်ကဒီစီမံကိန်းကိုဖျက်ချင်တဲ့ဆန္ဒမရှိဘူးစီမံကိန်းအောင်မြင်စေချင်တယ်စီမံကိန်းအကောင့်ထဲပေါ်စေချင်တယ်ကျွန်တော်တို့ရည်ရွယ်ချက်ကကျွန်တော်တို့အများနည်းတူနင်းနာချင်နဲ့ရော်ချင်ရလို့မှလွဲလို့ကျွန်တော်ဘာမှမရှိဘူးဟုတ်ကဲ့ဒါပေမဲ့နိုင်ငံတော်အစိုးရကပေးလိုက်ပြီဒီအစည်းအဝေးနဲ့ပတ်သက်တဲ့ဂျိုက်ကာတော်၎င်းရန်ကုန်နဲ့ဆိုးရဖွဲ့တော်၎င်းသူကတော့ပြေပြေရှင်းလိုက်ပြီသို့တော့ဒီနာမည်ခံပြီးထုတ်ထားတဲ့ပုဂ္ဂိုလ်တွေကလှုပ်ထားတယ်ဒီထဲမှာအဓိကပြောရမယ်ဆိုရင်တော့အစည်းအဝေးမှာအချို့သောဝန်ထမ်းပါတယ်အဲ့ဒီမှာဥတင်လိုက်ကြည့်ရောအချို့မှတယောက်အနေနဲ့မဖြစ်နိုင်ဘူးဒီစီမံကိန်းအကောင့်တွေခေါ်တဲ့အစည်းအဝေးကတာဝန်ရှိအချို့တွေဒီထဲပါနေတယ်ဟောပါနေလို့ကျွန်တော်တို့ကထောက်ထားအပြည့်စုံတင်ပြတော့လေကိုပယ်ချနေတာနင်းနာကြီးမရသေးဘူးလို့ပြောဆိုနေတဲ့18ယောက်ထဲမှာ၄ယောက်ကစီမံကိန်းဧရိယာအတွင်းစိုက်ပျိုးရေးလုပ်ငန်းလုပ်ကိုင်နေပြီးကျန်တဲ့မိသားစုတွေကတော့စီမံကိန်းဧရိယာထဲနေထိုင်နေတာဖြစ်တယ်လို့ပြောပါတယ်။သူတို့အနေနဲ့မြို့နယ်အုပ်ချုပ်ရေးမှူးရုံး၊တီလဝါအထူးစီးပွားရေးစီမံခန့်ခွဲရေးကော်မတီနဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ယုံတို့ကိုစာတင်ခဲ့ပေမဲ့မထူးခြားတဲ့ကြောင့်အဂရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်စီတိုင်ကြားထားတာဖြစ်ပါတယ်။အဂရီတိုက်ဖြတ်ရေးကော်မရှင်အနေနဲ့လည်းစစ်ဆေးအရေးယူမှုမရှိသေးဘူးလို့ပြောပါတယ်။အင်္ဂလိပ်နေနေကတော့အင်္ဂလိပ်ရဲ့နိုင်ငံတော်မှာသူစီဝါရေးဆိုစီမံကိန်းတွေဆိုတာရှိတယ်လေ။ဒါမှလည်းတိုင်းပြည်ဖွံ့ဖြိုးဖို့အတွက်ကအဓိကကျတဲ့ကိစ္စတွေဖြစ်တဲ့အတွက်ဒါအင်္ဂလိပ်ကမကန့်ကွက်ဘူးမနှောက်ယှက်ဘူး။သို့တော့အခုအင်္ဂလိပ်ပြောခဲ့တယ်လို့ပေါ့အင်္ဂလိပ်ကအဲ့ဒီစီမံကိန်းကြီးအောင်မြင်သွားအောင်အင်္ဂလိပ်ရဲ့သမွေးဝန်ကြောင်းလုပ်ငန်းတွေဖြစ်တဲ့လေယာဉ်လုပ်ငန်းတွေအင်္ဂလိပ်ဆုံးလို့ပြေးလေရတယ်နော်။ဒုတိယအဆင့်ကပါလဲဆိုလို့ရှိရင်အင်္ဂလိပ်ကအခုဆိုရင်ငါသားဘုံအစားအင်္ဂလိပ်ပတ်စံမပြေးလည်းနဲ့လကားချပွေစားလို့ရတယ်အခုအဲ့ဒီစီမံကိန်းကြီးကနေထွက်ပေါ်သွားတဲ့အခါကျတော့အင်္ဂလိပ်တို့မှအဲ့ဒီလိုတည်ရန်စားတာပစ္စည်းတွေတုံ့ဆုပ်ခွင့်မရတော့ဘူးအင်္ဂလိပ်တို့ရဲ့မွေးမြူရေးလုပ်ငန်းတွေလုံနေတဲ့စကြက်တွေကိုလည်းကြောက်ဆုံးသွားပြီနော်ဒီလူဒီဟိုဒီပေးအဲ့မယ်ရောချင်းနေတာပြေဆိုတော့မဖြစ်စလောက်ဘူးဟုတ်လားဒါပေမဲ့ဘာကြောင့်ဒီလူတွေဘောကဒီလိုပျက်စီးအောင်လုပ်နေတယ်ဟုတ်လားဒါကမီးဘူးမရမကိစ္စရဖြစ်စီမံကိန်းမှာငွေကြီးတွေအများကြီးရောဟုတ်လားသူဒီလိုဒီအဂရီတရားရာဒီမလိုအပ်တဲ့ဟာတွေတော့မှသူအများကြီးတုံးနိုင်တယ်ဒီတကယ်မှန်ကန်တဲ့လိုအပ်တဲ့လူတွေကိုဘာကြောင့်မတုံးနိုင်လဲအဲ့ဒီလိုမတုံးနိုင်လို့ရှစ်ဆက်လုံးမယ်ဆိုရှစ်စီမံကိန်းတွေမှာအများကြီးခက်ခဲတယ်ရှိတယ်ကြောက်မလို့ဒီအင်္ဂလိပ်ကတော့အဲ့လိုမျိုးဖြစ်စေချင်တို့တော့ဖွံ့ဖြိုးတိုးတက်ဖို့ဆိုတာကနံပါတ်၁ကဖွံ့ဖြိုးမြင်တာမှရှိဖို့တိုးတယ်နံပါတ်၂ကကျိုးသားဖြောင်းမှာပို့လူတယ်နံပါတ်3ကကျိုးသားအားထုတ်ဖို့လူတယ်အဲ့ဒီဟာတွေနဲ့မပြည့်စုံရင်တော့စီမံကိန်းအောင်မြင်ဖို့ဝင်နေဦးမှာ